2024ခုနှစ်ဇွန်လ1ရက်နေ့သတင်းနယ်ငယ်လက်ရဲတင်ပြပေါ်တင်ဆက်ပေးပါမယ်ရှင်။လက်ရှိမြန်မာနိုင်ငံတွင်လူသုံးများနေတဲ့ VPN Virtual Private Network တွေထိမရဖြစ်နေပြီ။လူမှုကွန်ရက်အသုံးပြုရခက်နေတာကြောင့်လူတို့ကြားအဆင်မပြေမှုတွေများစွာဖြစ်ပေါ်နေရဆိုတဲ့တဲ့။အကြမ်းဖက်မင်းအောင်လိုင်းပကံအလာရောက်ပြီးနောက်မြို့လယ်ရှိဘွဲ့ချုံအောင်စံကြေးရုပ်ဖေရှားခံရတယ်ဆိုတဲ့တဲ့နဲ့အတူအခြားစိတ်ဝင်စားစရာနောက်ဆုံးအတင်းများကိုတင်ဆက်ပေးသွားပါမယ်ရှင်။လက်ရှိမြန်မာနိုင်ငံတွင်လူသုံးများနေတဲ့ VPN တွေချိတ်မရဖြစ်နေပြီးလူမှုကွန်ရက်အသုံးပြုရခက်နေတာကြောင့်လူထုကြားအဆင်မပြေမှုတွေများစွာဖြစ်ပေါ်နေပါတယ်။2021ခုနှစ်ဖေဖော်ဝါရီလ3ရက်နေ့နောက်ပိုင်းကစလို့ NASA ကလူမှုကွန်ရက်ကိုမြန်မာတနိုင်ငံလုံးမှာအသုံးပြုလို့မရအောင်ပိတ်ပင်ထားတာပါ။အဲ့ဒီလိုပိတ်ပင်ထားပေမဲ့ပြည်သူတွေကတော့ကိုယ့်ရဲ့ Internet IP အိပ်စာကိုပြောင်းလဲပေးတဲ့ VPN နဲ့ကြော်လွှားအသုံးပြုနေကြတာဖြစ်ပါတယ်။ဒါပေမဲ့လေပြီးခဲ့တဲ့မေလ30ရက်နေ့မှာစတင်က NASA ကလူသုံးများနေတဲ့ VPN တွေကိုပိတ်ဆို့ဖြတ်တောက်မှုတွေထပ်မံလှုပ်ဆောင်လာတာကြောင့်ပြည်သူတွေအနေနဲ့လူမှုကွန်ရက်ကိုအသုံးပြုရမှာအခက်အခဲတွေဖြစ်ပေါ်လျက်ရှိပါတယ်။မေလ30ရက်နေ့မနက်ကအင်တာနက်တွေသုံးမရဘူးဖြစ်သွားတော့ line တွေကျလာလားထင်နေတာ Wi-Fi ကပဲဖြစ်နေတာလားပေါ့။တက်ဆိုင်ရာကုမ္ပဏီကို complain လမ်းတက်ဖို့တောင်းလုပ်ခဲ့သေးတယ်။နောက်တေချာအောင်ကိုဖုန်း data ဖွင့်ပြီးသုံးကြည့်တယ်မရဘူး။အစကတော့ကိုတယောက်ပဲဖြစ်တာထင်နေတာ။နောက်မှပဲအကုန်လုံးဖြစ်နေတာသိရတယ်။ VPN တွေတခုတခုပြောင်းသုံးကြည့်တယ်အစင်မပြေဘူးမရတဲ့ VPN လုံးဝမရဘူးရတဲ့ဟာကြတော့လေ line တက်အရန်နေတယ်သုံးရတာအခုဒီဘလို့မှအစင်မပြေသေးဘူးလို့ဒါနဲ့ပတ်သက်လို့ internet သုံးဆက်သူတယောက်ကပြောပြပါတယ် ID နည်းပညာကျွမ်းကျင်သူတွေကတော့အခမဲ့အသုံးပြုနိုင်တဲ့ VPN တွေကိုပြည်သူကဝိုင်းသုံးနေတဲ့အတွက် line ဆွဲရနေကွေးတာတွေဖြစ်တယ်လို့ပြောဆိုနေကြပြီ VPN တွေတခုပြီးတခုပြောင်းသုံးနေရကြောင်း Facebook log ကျသွားတာမျိုးဖြစ်နိုင်တဲ့အပြင် VPN အယောင်ဆောင်ကဖုန်းထဲကကိုယ့်ရဲ့အချက်လက်တွေကိုလိမ်လည်ရယူနေသူတွေလည်းရှိနိုင်တာကြောင့်အထူးကယူပြုကြဖို့တတိပေးပြောဆိုမှုတွေလည်းရှိနေပါတယ်ပြီးခဲ့တဲ့မေလနောက်ဆုံးပတ်ကရွှေနဲ့နိုင်ငံခြားငွေလဲစိမ်းနှုန်းတွေအဆမတန်မြင့်တက်ခဲ့ပြီးကျပ်ငွေတန်ဖိုးဟာတစ်ချိန်တိုးကျဆင်းလာပြီးတဲ့နောက်မြန်မာနိုင်ငံတော်ဗဟိုဘဏ်ကအခုလိုတွေဖြစ်နေတာဟာ online media platform တွေဖြစ်တဲ့ Facebook, Telegram, Viber တို့ပေါ်မှာအကောင့်တူတွေအသုံးပြုပြီးငွေကြေးမတည်နေအောင်ပြုလုပ်နေတာကြောင့်ဖြစ်တယ်လို့မေလ29ရက်နေ့ညပိုင်းမှာထုတ်ပြန်ကြေညာခဲ့ပါတယ်။အဲဒီနောက်မေလ30ရက်နေ့မနက်ပိုင်းကစလို့ internet သုံးဆဲသူတွေကြား VPN ချိတ်ဆက်မရတဲ့ပြဿနာတွေဖြစ်ပေါ်ခဲ့ပါတယ်။အခုလို VPN တွေချိတ်ဆက်မရတာနဲ့ပတ်သက်လို့ရွှေစည်းဒေါ်လာစည်းထိန်းချုပ်နိုင်ဖို့အတွက်မြန်မာပြည်မှာနာမည်ကြီးလူသုံးများနေတဲ့ VPN တွေကို NASA က blacklist အနေနဲ့ထပ်ပြီးဘန်ပြီးတားမြစ်ထားတာဖြစ်တယ်ဆိုတဲ့တဲ့နေလည်းထွက်ပေါ်နေပါတယ်။လက်ရှိမှာတော့ internet line နှေးကွေးနေမှုကြောင့်ပြည်သူတွေရဲ့လူမှုရေးစီးပွားရေးဘာသာရေးနဲ့ပညာရေးစတဲ့လုပ်ငန်းအသီးသီးမှာအခက်အခဲတွေဖြစ်ပေါ်နေကြပါတယ်။ပြည်သူတွေရဲ့တဲ့အချက်လက်ရပိုင်ခွင့်တိရှိပိုင်ခွင့်တွေကိုအခက်အခဲဖြစ်အောင်လုပ်ထားတာကလူအခွင့်အရေးချိုးဖောက်တာ digital အခွင့်အရေးချိုးဖောက်တာပဲဖြစ်ပါတယ်။အခုကလုပ်ငန်းတော်တော်များများကလည်း internet နဲ့ချိတ်ဆက်ပြီးလုပ်နေရတာဖြစ်တယ်လို့ပညာရေးအတွက်လည်းဒီလူမှုကွန်ရက်ကိုချိတ်ဆက်အသုံးပြုနေရတဲ့သူတွေရှိတယ်။သူတို့အခုလိုလုပ်ထားတာကပြည်သူလူထုရဲ့လူမှုစီးပွားဘဝတည်မကဘူးတိုင်းပြည်ရဲ့စီးပွားရေးကိုပါထိခိုက်လာနိုင်တယ်လို့လူအခွင့်အရေးလှုပ်ရှားသူတယောက်ကသုံးသပ်ပြောဆိုပါတယ် Digital အခွင့်အရေးလှုပ်ရှားရေးအဖွဲ့ SS Now ရဲ့ထုတ်ပြန်ချက်အရ Internet ပိတ်ဆို့မှုအဆိုးဝါးဆုံးကမ္ဘာနိုင်ငံတွေစီးရင်မှာနိုင်ငံရေးအပြောင်းအလဲဖြစ်ပြီးနောက်ပိုင်းပရိပခ္ခအခြေအနေတွေဆိုးရွားစွာဖြစ်ပေါ်နေတဲ့မြန်မာနိုင်ငံလည်းပါဝင်နေတယ်လို့သိရပါတယ် NASA ကရဲ့ပြောခွင့်ရဗိုလ်ချုပ်စော်မင်းထွန်းကလူမှုကွန်ရက်အသုံးပြုမှုပိတ်ပြီးတခြားလူမှုကွန်ရက်မီဒီယာတခုနဲ့အစားထိုးဖို့ပညာရှင်တွေပြည်တွင်းကဝင်ကြီးဌာန၃ခုနဲ့ပူးပေါင်းပြီးလှုပ်ဆောင်နေတယ်လို့လွန်ခဲ့တဲ့2022ခုနှစ်ဩဂတ်လအတွင်းကအတည်လင်းပြောဆိုထားပါတယ်။တရုတ်အီရန်နဲ့မြောက်ကိုရီးယားနိုင်ငံတွေမှာလည်း VPN အသုံးပြုလို့မရအောင်ပိတ်ပင်ထားပြီးတရုတ်မှာဆိုရင်ကွန်ရက်အဝင်အထွက်တွေကိုစစ်ထုတ်စောင့်ကြည့်ပေးတဲ့လုံခြုံရေးကရိယာ Great Firewall ကိုတည်ဆောက်ထားပြီးလူထုကိုစောင့်ကြည့်နေတယ်လို့မြောက်ကိုရီးယားမှာဆိုရင်တော့ White Lip တဲ့အသုံးပြုစေချင်တဲ့ IP တွေကိုပဲထည့်သွင်းထားပြီးအကန့်အသတ်နဲ့အသုံးပြုခွင့်ပေးထားတာဖြစ်တယ်လို့သိရှိရပါတယ်။နောက်ထပ်တဲ့တပုတ်အနေနဲ့အကျန်းဖက်စစ်ကောင်းဆောင်မင်းအောင်လိုင်းဗကံမျိုးတို့လာရောက်ပြီးနော်ဗကံမျိုးတဲ့မျိုးလေဖျားနှီးရှိဘိုးချောင်းအောင်စံချေရုပ်ကိုမေလ31ရက်နေ့ညပိုင်းတွင်ပြက်စစ်မီးများဖြတ်တောက်ကဒေတာအာနာပိုင်များကဖယ်ရှားရှင်းလင်းသွားကြောင်းတင်ပြရရှိပါရရှင်။မေလ26ရက်နေ့တွင်အကျန်းဖက်စစ်ကောင်းဆောင်မင်းအောင်လိုင်းနဲ့ကျူကျူလာတို့ကဗကံညာဦးတို့လာရောက်ခဲ့ကြောင်းရင်းတို့လာရောက်စဉ်ဗကံထီးလိုမင်းလိုဖျားတွင်ရရချေခြင်းရွှေစင်90ကျပ်သားလှူဒန်းခြင်းများလှုပ်ဆောင်ခဲ့ကြောင်းရင်းနောက်ဗကံမျိုးတဲ့တို့လှည့်ပတ်ကြည့်စုသွားခဲ့ကြောင်းမေလ31ရက်နေ့ည7:00နာရီအချိန်တွင်ဗကံမျိုးတဲ့မျိုးလေဖျားအနီးရှိဘိုးချုပ်ကျေးရုပ်ကိုဖယ်ရှားသွားခြင်းဖြစ်ကြောင်းသိရှိရပါသည်။မနေ့ည7:00နာရီလောက်မှာမီးတွေဖြတ်ပြီးဘိုးချုပ်ကျေးရုပ်ကိုတည်သွားတယ်။အဲ့ဒီအနားမှာရှင်းလင်းပြီးအလပန်းဦးတွေချတန်ရှင်းရေးတွေလုပ်တယ်။မနေ့ညနေဝန်ထမ်းတွေအုပ်လိုက်လာကြည့်ပြီးမှညပိုင်းမီးဖြတ်ပြီးဘိုးချုပ်ကျေးရုပ်ကိုတည်သွားတာ။
အခုဗိုလ်ချုပ်အောင်ဆန်းကျေးရွာကဘယ်ကိုရောက်သွားမှန်းကိုမသိတော့ဘူးလို့ဒေတာပြည်သူတဦးကပြောပါရယ်အဆိုပါဗိုလ်ချုပ်ကျေးရွာဟာ2015ခုနှစ်တွင် NLD ကဦးစီးပြီးစိုက်ထူခဲ့တဲ့ကျေးရွာဖြစ်ကြောင်းသိရှိရပါတယ်ဒါအပြင်အကြမ်းဖက်စစ်ကောင်ဆောင်မင်းအောင်လိုင်ဟာဗကံမျိုးတို့ရောက်ရှိစဉ်ထီးလိုမင်းလိုဖရားတွင်ရေတရာချေမှုများပြုလုပ်ပြီးနောက်ဗကံနဲ့ညာဦးတွင်ရှိတဲ့တိမ်ကောနေတဲ့ရေကန်များအားလုံးဆဲ့ယူရန်မင်းအောင်လိုင်ကရတရာဖြစ်အမိန့်ပေးခဲ့ကြောင်းဒေတာကတရင်ရမြစ်ကပြောပါတယ်ထီးလွန်မင်းလိုဖရားမှာသူကရွှေစင်နေလူရဲ့ရတရာတွေခြေတယ်ပြီးတော့ပကံညာဦးမှာရှိတဲ့ရေကန်နေမှန်သမျှအကုံစေခိုင်းတာဈိုင်းခွက်လောက်ရှိတဲ့ကန်အောင်စေခိုင်းတာကန်စေတာဆိုတော့အညံ့ပြောက်ဖို့လုပ်တဲ့ရတရာမျိုးလို့ပြောတယ်လို့ဒေတာတရင်ရမြစ်ကရှင်းပြပါတယ်ရတဲ့တပုံအနေနဲ့ရခိုင်ပြည်နယ်ပေါတော်မြို့နယ်နဲ့ပုံနာကျွမြို့နယ်ရှိကျေးရွာတို့ကိုစစ်ကောင်စီကဇွန်လ3ရက်နေ့နနက်တွင်လေကြောင်းတိုက်ခိုက်မှုပြုလုပ်ခဲ့လို့အရဲသားပြည်သူထိခိုက်ဒေဆုံးရှိခဲ့တယ်လို့အာရခတပ်တော် AA ကတင်းထုတ်ပြန်ခဲ့တယ်လို့တင်းရရှိပါတယ်ရှင်ဇွန်လ3ရက်နေ့နနက်9နာရီနဲ့9နာရီ45မိနစ်အကြားတွင်ပေါတော်မြို့နယ်တဲခုံရွာကျိန်ခွေမော်ကျေးရွာတို့အား၎င်းနနက်10နာရီခွဲခန့်တွင်ပုံနာကျွမြို့နယ်ရိုးတရုတ်ရွာတို့အား၎င်းစစ်ကောင်စီတပ်ကဝိုင်းကျွဲလေယာဉ်များဒရုန်းများဖြင့်ပုံကျဲတိုက်ခိုက်ခဲ့တယ်လို့သိရှိရပါတယ်စစ်ကောင်စီကရဲသားပြည်သူများနေထိုင်ရာရွာများသို့လေကြောင်းဖြင့်ပုံကျဲတိုက်ခိုက်ခဲ့တာကြောင့်ပြည်သူအချို့ဒေသုံးကအသေးစားအလက်စားနဲ့အပြင်းစားထိခိုက်ဒဏ်ရာရမှုများရှိခဲ့ကြောင်းသိရှိရပြီးနောက်ဆက်တွဲထိခိုက်မှုအခြေအနေများကိုအတိပြုအတိပေးသွားမယ်လို့အေအေကထုတ်ပြန်ထားပါတယ်ရခိုင်ခြေဆိုင်တည်နှင်းဌာနချုပ်ရဲ့ဖော်ပြချက်တွင်တေဆုံးထိခိုက်သူများတွင်ကလေးငယ်နှင့်အမျိုးသမီးများပါဝင်တယ်လို့ဆိုပါတယ်။ရိုးတရုတ်ကြွားလေကြောင်းတိုက်ခိုက်ခံရမှုအတွင်း10နှစ်အရွယ်ကလေးတဦးနဲ့စစ်တွေမျိုးနယ်မှာစစ်ဆောင်လာတဲ့အမျိုးသမီးတဦးတေဆုံးကဒဏ်ရာပြင်းထန်သူ9ဦးအပါအဝင်17ဦးဒဏ်ရာရခဲ့တယ်လို့သိရှိရပါတယ်။ပေါတော်မြို့နယ်လေကြောင်းတိုက်ခိုက်ခံရမှုတွင်လည်းရွာသားတချို့ဒဏ်ရာရရှိခဲ့ကြောင်းသိရှိရပါတယ်။အားရခတတော်အေအေကရခိုင်ဒေသစစ်စေရေးကို2023ခုနှစ်နိုဝင်ဘာလကစတင်ခဲ့ရာစစ်ကောင်စီကစစ်ရေးအရာရှုံးနိမ့်နေပြီးအရဲသားများကိုပြစ်မှတ်ထားတိုက်ခိုက်မှုများတိုးလို့လှုပ်ဆောင်ရရှိရာစစ်ကောင်စီလက်ချက်ကြောင့်2023ခုနှစ်နိုဝင်ဘာလ13ရက်နေ့မှာ2024ခုနှစ်မေလ13ရက်နေ့အထိအရဲသား268ဦးသေဆုံးက640ဦးဒဏ်ရာရရှိခဲ့ပြီးပြည်သူ400ကျော်ကိုအကြမ်းဖက်စစ်ကောင်စီတပ်ကမတရားဖမ်းဆီးထားတယ်လို့တင်ပြရှိပါတယ်ရှင်ဖက်တဲ့တပုတ်နေနဲ့ချင်းပြည်နယ်ဖလန်းမြို့ရှိဗန်များတွင်အနှံထားတဲ့ငွေများကိုထုတ်ယူကမြို့စွန့်ကွာထွက်ပြေးသိမ်းဆောင်နေကြသူများပြားနေကြောင်းဒေတာခံများထံမှတင်ရရှိပါရစေ။ဖလန်းမြို့တွင်မြို့ရင်းတိုက်ပွဲများဖြစ်ပွားမှောက်ကိုစိုးရိမ်နေရကြောင်းပြည်သူများဟာ၎င်းတို့အနှံထားတဲ့မြမစီးပွားရေးဗန်နဲ့ KBZ ဗန်များတွင်ငွေကြေးထုတ်ယူပြီးတခြားဒေတာတို့ကြိုတင်ထွက်ပြေးသိမ်းဆောင်နေကြခြင်းဖြစ်တယ်လို့သိရှိရပါတယ်။တီးတိမ်နဲ့တွန်းဆန်မြို့တွေလိုဖြစ်မှာကိုဒေတာခံတွေကကြောက်ကြလို့ထွက်ပြေးသိမ်းဆောင်နေကြတာပါ။ပြီးတော့ဖလန်းမြို့တိမ်တိုက်ပွဲတွေလာတော့မယ်ဆိုပြီးကောလာဟာလတွေထွက်နေတယ်။အဲဒါကြောင့်ဒေတာခန်တွေကဘာမှမဖြစ်ခင်ကြိုတင်ရှောင်ကြတဲ့သဘောပါလို့ဖလန်းဒေတာခန်တို့ကပြောပါတယ်။ဖလန်းမြို့တွင်မေလ30ရက်နေ့ညနေ3နာရီအချိန်တွင်စစ်ကောင်စီရဲ့လက်နက်ကြီးကြီးရန်တမ်းပစ်ခတ်တော့ကြောင့်ဈေးဟောင်းရက်ွက်ရှိလူနေအိမ်တချို့မိလောင်ပျက်စီးခဲ့တယ်လို့သိရှိရပါတယ်။အလားတူမေလ30ရက်နေ့ည8နာရီခန့်ကလည်းဖလန်းမြို့ရှိမြို့နယ်အုပ်ချုပ်ရေးမှူးရုံးတွင်တပ်ဆွဲထားတဲ့စစ်ကောင်စီတပ်ဖွဲ့ကိုချင်းမျိုးသားကာကွယ်ရေးတပ်CMDF မှတိုက်ခိုက်ခဲ့ပြီးနှစ်ဖက်အပြိုင်ပစ်ခတ်မှုဖြစ်ပွားခဲ့ပါတယ်။အဆိုပါပစ်ခတ်မှုများကြောင့်ဒေတာခံပြည်သူများဟာဖလန်းမြို့တွင်တိုက်ပွဲပြင်းထန်လာမှကိုစိုးရိမ်နေပြီးနေ့စဉ်ပန်းရှိတွင်တန်းစီကငွေများထုတ်ယူကာထွက်ပြေးတိမ်းရှောင်သူများပြနေခြင်းဖြစ်တယ်လို့သိရှိရပါတယ်။အခုရပိုင်းဗန်မာငွေလာထုတ်တဲ့လူတွေအများများနေလို့တန်းစီနေရတယ်မျိုးရဲမှလည်းတည်င်းမျိုးမျိုးကြားနေရလို့လူတွေကလည်းသူတို့ရဲ့ငွေတွေထုတ်ပြီးထွက်ပြေးကုန်ပါပြီအခုလောလောဆယ်တော့မျိုးရဲမှတော့ဘာမှတော့မဖြစ်သေးဘူးငြိမ်နေသေးပါတယ်ဒါပေမဲ့စစ်ကောင်စီကတခါတလေလက်နက်ကြီးကြီးရန်တမ်းပစ်ခတ်တတ်တယ်လို့ဖလန်းဒေတာကန်တဦးကပြောပါတယ်ဖလန်းမြို့နယ်အနီးအနားဝန်းကျင်ရှိကျေးရွာများတွင်နေထိုင်တဲ့ပြည်သူများအနေနဲ့ထွက်ပေါ်နေတဲ့ကောလာဟလတည်င်းများကြောင့်နေရွှန့်ခွာထွက်ပြေးသိမ်းဆောင်ခြင်းမပြုလုပ်ကြပဲမိမိနေအိမ်တွင်နေထိုင်ကြရန်ဖလန်းလူမှုရေးအတင်းကယမန်နေ့မေလ31ရက်နေ့တွင်ထုတ်ပြန်ထားပါတယ်ရှင်ရတဲ့တဲ့ဘုတ်အနေနဲ့စကိုင်းတိုင်းဘုတလင်မြို့နယ်တွင်စစ်တပ်ကဖမ်းဆီးထားတဲ့စီပါကျေးရွာသား၁၀ဦးကိုတော်လှန်ရေးတပ်များကတွားရောက်ခဲ့တင်စဉ်တိုက်ပွဲဖြစ်ပြီးစစ်တပ်ဘက်မှ၁ဦးတေဆုံးက PDF 2ဦးကြာဆုံးကြောင်းတင်ပြရရှိပါတယ်ရှင်။မေလ31ရက်နေ့နနက်9နာရီအချိန်ဘုတလင်မြို့နယ်စီပါကျေးရွာသား၁၀ဦးကိုစစ်ကောင်စီတပ်ကဝင်ရောက်ဖမ်းဆီးခဲ့ကြောင်းရင်းတို့ဖမ်းဆီးသည့်ဖြင့်တော်လှန်ရေးတပ်များကစီပါကျေးရွာသားများကိုကယ်တင်ရန်ကြိုးစားခြင်းတိုက်ပွဲဖြစ်ပွားကြောင်းတိုက်ပွဲဖြစ်ပွားမှုကြောင့်စစ်တပ်ကဖမ်းဆီးထားတဲ့ကျေးရွာသား၁၀ဦးနဲ့မှ6ဦးပြန်လည်လွတ်မြောက်လာကြောင်းသိရှိရပါတယ်။သူတို့ကဘုတလင်မြို့ကနေမနှက်ကင်းအစောကြီးထွက်လာပြီးစီပါကျေးရွာထဲဝင်လာတယ်။သူတို့ဝင်လာတော့ရွာထဲကလူတွေအကုန်ရုတ်တရက်ကြီးထွက်ပြေးရတယ်။
ရွာသားဆယ်ဦးကတော့စစ်တပ်နဲ့ထိတိုက်တိုးပြီးအဖမ်းခံလိုက်ရတယ်။သူတို့ကရွာထဲဝင်ပြီးရွာသားဆယ်ဦးကိုတစားကန်ဖြစ်ဖမ်းပြီးဘုဒ္ဓလင်မြို့ဘက်ပြန်ထွက်သွားတယ်။ခဏနေတော့တိုက်ပွဲဖြစ်ကြတော့တာပဲ။နှစ်ဖက်စလုံးတိုက်စုံမှုလည်းရှိတယ်လို့ဒေသပြည်သူတို့ကပြောပါတယ်။စစ်ကောင်စီတပ်နဲ့တော်လှန်ရေးတပ်များကတိုက်ပွဲဖြစ်ပွားနေစဉ်ပြည်သူဆယ်ဦးထဲမှ6ဦးပြန်လည်လွတ်မြောက်ခဲ့ကြောင်းစစ်ကောင်စီတပ်ထံမှကြောပွဲအိတ်တစ်လုံး၊ဖုံးတစ်လုံး၊ခြေစံနဲ့လက်ပစ်ပုံများကိုပါလွတ်မြောက်လာတဲ့ရွာသား6ဦးကတဲဆောင်လာကြောင်းသိရှိရပါတယ်။တိုက်ပွဲကမနက်9နာရီခွဲ8နာရီလောက်ဖြစ်ကြတယ်စစ်တပ်ကဖမ်းဆီးထားတဲ့ဒေသခံ10ဦးကိုကယ်ဖို့လုပ်ရင်းတိုက်ပွဲဖြစ်ကြတယ်အဲ့ဒီလိုကယ်ထုတ်ရင်းပြည်သူ6ဦးပြန်လွတ်လာခဲ့တယ်တိုက်ပွဲဖြစ်ကြလို့စစ်ကောင်စီဘက်က2ဦးသေဆုံးနဲ့နောက်ထပ်2ဦးလည်းဒဏ်ရာအပြင်းထန်ရသွားတယ်ကျွန်တော်တို့ဘက်ကရဲဘော်2ဦးကြားတယ်2ဦးကဒဏ်ရာပြင်းထန်ရတယ်လို့ဘုဒ္ဓလင်ပြည်သူ့ကာကွယ်ရေးတပ်မှတာဝန်ရှိသူကရှင်းပြပါတယ်စစ်တပ်ကကြွေးရသားတချို့ကိုလည်းတက်ဖြတ်သွားကြောင်းသိရှိရကဘုဒ္ဓလင်မြို့နယ်တွင်စစ်ကောင်စီတပ်နှင့်ဒေသခံကာကွယ်ရေးတပ်များကြားမကြာခဏဆိုတလို့တိုက်ပွဲများဖြစ်ပွားလျက်ရှိပြီးပြည်သူများမှာတောင်များလုပ်ငန်းများမလုပ်ကင်နိုင်ပေနေရွှန့်ကွာထွက်ပြေးနေရကြောင်းစားဝတ်နေရေးနှင့်စေဝါများလိုအပ်နေကြောင်းတင်ပြရှိပါရရှင်တဲ့တဲ့ဘုတ်အနေနဲ့စစ်ကောင်စီရဲ့အမျိုးသမီးထိန်းသိမ်းရေးကြောင်းအချို့တွင်နိုင်ငံရေးအကျဉ်းသားအမျိုးသမီးငယ်များအပါအဝင်ဖမ်းဆီးခံရသူများအားလိင်ပိုင်းဆိုင်ရာဖိနှိပ်မှုများရှိနေကြောင်းမြန်မာနိုင်ငံလုံးဆိုင်ရာနိုင်ငံရေးအကျဉ်းသားများကွန်ရက် PPNM ထံမှတင်ပြရှိပါရရှင်စစ်ကောင်စီဟာအသက်မပြည့်သေးတဲ့ကလေးလူငယ်များကိုနိုင်ငံရေးပုံမှန်များဖြင့်ဖမ်းဆီးပြီးနောက်လူငယ်ထိန်းသိမ်းရေးတင်နန်းကြောင်းအမိခံကလေးလူငယ်အကျဉ်းထောင်များကိုပို့ဆောင်ကမတရားဖမ်းဆီးထိန်းသိမ်းထားတယ်လို့သိရှိရပါတယ်။ဗဟန်အမျိုးသမီးထိန်းသိမ်းရေးအကြောင်းမှာအသက်မပြည့်သေးတဲ့နိုင်ငံအမျိုးသမီးငယ်များအပါအဝင်အခြားအမျိုးသမီးငယ်များအပေါ်လိင်ပိုင်းဆိုင်ရာဖိနှိပ်မှုနဲ့လိင်ပိုင်းဆိုင်ရာအရှက်ရစေမှုများခံစားနေရကြောင်းအမျိုးသမီးငယ်များထားရာအခန်းများ၊ရေချိုးခန်းများနဲ့အိမ်သားများအားစောင့်ကြည့်တဲ့ CCTV များတပ်ဆင်ထားကြောင်းမေလ30ရက်နေ့တွင်မြန်မာနိုင်ငံလုံးဆိုင်ရာနိုင်ငံရေးအကျဉ်းသားများကွန်ရက် PPNM ကအသိပေးထုတ်ပြန်ခဲ့ပါတယ်။ဒါကြောင့်အမျိုးသမီးငယ်များရေချိုးချိန်နဲ့အိမ်သာသွားချိန်များတွင်စိတ်ပိုင်းဆိုင်ရာနဲ့ရုပ်ပိုင်းဆိုင်ရာမလုံခြုံမှုများခံစားနေရကြောင်း PPLM ကပြောပါတယ်။တချို့အကျဉ်းသူများကိုအပြစ်ပေးအရေးယူရာတွင်ဝစ်ဆင်ထားတဲ့အဝတ်အစားများကိုအကုန်ချုပ်ခိုင်းရန်အပြစ်ပေးတဲ့အသည့်လူအခွင့်ရေချိုးဖောက်မှုများရှိခဲ့ကြောင်း PPLM ကဆိုပါတယ်။အလားတူကော့မှုအမျိုးသမီးထိန်းသိမ်းရေးစခန်းတွင်လည်းအမျိုးသမီးလှဆင်သုံးပစ္စည်းလုံလောက်စွာထောက်ပံ့ပေးခြင်းမရှိလို့စိတ်ပိုင်းဆိုင်ရာအစင်မပြေမှုများနဲ့အဆိုပါရက်များကိုဖျက်ဆီးနေရကြောင်းသိရှိရပါတယ်။ဒါ့အပြင်စခန်းတွင်ပြင်ပအမျိုးသားများဝင်ရောက်လာတတ်လို့စိတ်မလုံခြုံမှုများရင်ဆိုင်နေရကြောင်းသိရပါတယ်။အသက်မပြည့်သေးတဲ့အမျိုးသမီးငယ်နဲ့အမျိုးသားငယ်တွေဟာလက်ရှိမှာမိသားစုတွေနဲ့ဝေးတဲ့လူငယ်ထိန်းသိမ်းရေးအကြောင်းအမိခံကလေးတငယ်ထောင်တွေမှာနေထိုင်ကြရပါတယ်။တကယ်တော့အကျဉ်းချခံထားရတာဖြစ်ပါတယ်။ကလေးငယ်တွေရဲ့လွတ်လပ်စွာသွေးကောက်မှုထင်မြင်ယူဆချက်တွေကိုနိုင်ငံရေးအမြင်မတူမှုတွေအပေါ်မှာအခြေခံပြီးဒီကလေးငယ်တွေဟာအကျဉ်းထောင်များနည်းတူဖမ်းဆီးခံထားရတာဖြစ်ပါတယ်လို့မြန်မာနိုင်ငံလုံးဆိုင်ရာနိုင်ငံရေးအကျဉ်းသားများကွန်ရက် PPNM ရဲ့ဦးဆောင်ကော်မတီဝင်ကိုတိုက်ထွန်းဦးကပြောပြပါတယ်။အလားတူရန်ကုန်ဗဟန်းနဲ့မန္တလေးပတိန်ကြီးမြို့နယ်တို့ရှိအမျိုးသမီးထိန်းသိမ်းရေးအကြောင်းများတွင်လည်းပါဆယ်မပို့နိုင်ခြင်းစကန်းတွင်စားတောက်ရေးအဆင်မပြေမှုနဲ့ဆေးဝါးကုသဆောင်ရှားမှုလုံလောက်စွာမရရှိတဲ့အခြေအနေများနဲ့ရင်ဆိုင်နေရကြောင်းသိရှိရပါတယ်။စစ်ကောင်စီဟာအသက်မပြည့်သေးတဲ့အမျိုးသားလူငယ်များကိုရန်ကုန်တွင်တန်လင်းလူငယ်တင်နန်းကျောင်း၊နှတ်အော်ဆန်းလူငယ်တင်နန်းကျောင်းနဲ့မန္တလေးလူငယ်တင်နန်းကျောင်းတို့တွင်အဓိကဖမ်းဆီးထားတယ်လို့သိရှိရပါတယ်။အသက်မပြည့်သေးတဲ့လူငယ်အမျိုးသမီးများကမူရန်ကုန်တွင်ဗဟန်းအမျိုးသမီးထိန်းသိမ်းရေးတင်နန်းကျောင်း၊ကော့မှုအမျိုးသမီးတင်နန်းကျောင်းနဲ့မန္တလေးတွင်ပတိန်ကြီးအမျိုးသမီးလူငယ်တင်နန်းကျောင်းတို့တွင်ဖမ်းဆီးထားတယ်လို့တင်ပြရှိပါရရှင်။နောက်ဆုံးတင်ပြတဲ့ပုံအနေနဲ့အေယာဝတီတိုင်းတာပေါင်းမြို့နယ်ရှိကျေးရွာများတွင်တို့စစ်ကောင်စီတပ်နှင့်စစ်ကောင်စီခန့်အုပ်ချုပ်ရေးမှုတို့ဝင်လာတဲ့အချိန်တိုင်းစစ်မှုထမ်းစီရင်ပါသူလူငယ်များထွက်ပြေးနေရကြောင်းဒေသခံများထံမှတင်ပြရရှိပါရရှင်။ထွက်ပြေးတိမ်းရှောင်နေကြရတဲ့လူငယ်များမှာရွှေတောင်ကျွန်းအုပ်စုရွှေတောင်ကျွန်းကျေးရွာ၊အိုးဘိုလီ၊ကြိုင်အင်းကွင်းကျေးရွာ၊တင်မြောင်စတဲ့ကျေးရွာများကအသက်ပြေးပြီးဖြစ်တဲ့လူငယ်များဖြစ်ကြောင်းဒေသခံများကပြောပါတယ်။အများရန်တော့မပြေးရဘူး။သူတို့ရွာတွေထဲဝင်လာပြီဆိုတာနဲ့လူငယ်တွေပြေးရတာ။ဟိုဘက်ရွာတော့ဒီကောင်တွေရောက်နေပြီလို့တင်ကြတာနဲ့အနီးနားကလူငယ်တွေအကုန်ရှောင်နေကြရတာပါ။အယက်ဝက်နဲ့ရောစစ်ဝက်စစ်စားနဲ့ရောအုတ်ကြီးလဲပါတယ်လို့ရွှေတောင်ကျွန်းအုပ်စုရှိဒေသခံတို့ကပြောပြပါတယ်။မေလ30ရက်နေ့တွင်လဲစစ်မှုမထမ်းဆောင်လို့ပဲထွက်ပြေးတိမ်းရှောင်နေတဲ့လူငယ်များရဲ့မိသားစုဝင်များကိုခံဝင်လက်မှတ်ထိုးရန်အတွက်လို့ဆိုကစစ်ကောင်စီတပ်ဖွဲ့ဝင်များနဲ့စစ်ကောင်စီခန့်အုပ်ချုပ်ရေးမှုကခေါ်ယူခဲ့ကြောင်းသိရှိရပါတယ်။
ဒါအပြင်စစ်မှုထံလူငယ်ဆယ်ဦးထပ်မံမဲပေါက်တယ်လို့ဆိုတာခေါ်ယူရန်ရွှေတောင်ကျွန်းကြီးရွာတွင်အစည်းအဝေးပြုလုပ်နေစဉ်တွင်စေအမှုရာယီမှုများကစစ်မှုထံဆယ်ဦးရဲ့အမည်စင်းများမသိရှိရလို့စစ်ကောင်စီကအုပ်ချုပ်ရေးမှုနဲ့စကားများရန်ဖြစ်ကြကြောင်းဒေသခံများကပြောပါတယ်။ အဆိုပါစစ်ကောင်စီရဲ့စစ်မှုထမ်းတင်တဲ့အပတ်စဉ်တတုတ်လင်း၁၂ပတ်အကြာစစ်တပ်များပေးမယ်လို့တပ်တွင်းတရင်ရင့်မြစ်ထံကသိရှိရပြီးလက်ရှိနေပြီးတော့ပုပ္ပတိရီမြို့နယ်မှာပြည်သူစစ်မှုထမ်းတင်တဲ့အပတ်စဉ်၃အတွက်တင်နန်းနာများရောက်ရှိနေပြီဖြစ်ကြောင်းတတင်းရရှိပါတယ်ရှင်။